ကိုယ်တိုင်ကုန်ပစ္စည်းထုတ်လုပ်နေတဲ့လုပ်ငန်းတွေအနေနဲ့ပစ္စည်းတစ်ခုချင်းစီရဲ့အရင်းကိုဘယ်လိုတွက်ရမလဲအားလုံးမင်္ဂလာပါစီးစီးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့လုပ်ငန်းငယ်တွေရဲ့စီးပွားရေးနဲ့ marketing ဘိုင်းကိုတိုးတက်အောင်ကူညီပေးနေတဲ့အောင်ကိုဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်မျက်စိထဲမှာမြင်တာထင်တာရှိအောင်အာလူးကြော်လို့ပဲစိတ်ထဲမှာထားလိုက်ကြပါဆိုရဲကျွန်တော်တို့ကအာလူးကြော်ပြီးတော့ရောင်းနေဆိုလို့ရှိရင်အာလူးကြော်တစ်ထုပ်ရဲ့အရင်းကိုဘယ်လောက်ကျမလဲလို့တွက်တဲ့အခါ formula အပြင်ပြောမယ်ဆိုရင်တော့စုစုပေါင်းကုန်ကျစရိတ်ကိုဒီစုစုပေါင်းထွက်လာတဲ့အထုပ်အရေအတွက်နဲ့စားအဲ့ဒါတစ်ထုပ်ချင်းရဲ့ကုန်ကျစရိတ်ပဲကျွန်တော်စုစုပေါင်းကုန်ကျစရိတ်ကိုဘယ်လိုတွက်မလဲဆိုတဲ့နေရာမှာနှစ်ပိုင်း꿰ပါတယ်ကျွန်တော်တို့ variable cost နဲ့ fixed cost ဆိုပြီးတော့နှစ်မျိုး꿰ပါတယ်ညီမလိုပြောရင်တော့ကိန်းရှင်ကုန်ကျစရိတ်နဲ့ကိန်းတွေကုန်ကျစရိတ်ပါကိန်းတွေကုန်ကျစရိတ်ကဘာလဲဆိုလို့ရှိရင်ကျွန်တော်ဟိုးအရင်ကတွက်ခဲ့တဲ့အချိန်မှာပြောပြခဲ့ဘူးတဲ့ဒီလုပ်ငန်းမစတင်မီမှာကုန်ကျခဲ့တဲ့ကုန်ကျစရိတ် initial cost တွေပေါ့နော်ပြောချင်တာကအခန်းငှားကားတွေနောက်ပြီးတော့ပရိဘောကားတွေအာလူကြော်ဆိုလဲ8 page set တို့ဝယ်ထားတာတို့အစရှိဖြစ်ပေါ့ဗျာဒါကိုကျွန်တော်တို့က fixed cost ထဲမှာထည့်ရတယ်နောက်တစ်ခုကကိန်းရှင်ကုန်ကျစရိတ်ကကျွန်တော်ပြီးခဲ့တဲ့ဗီဒီယိုထဲမှာကျွန်တော်ပြောမှုတဲ့ operation cost ကိုပြောတာရေဘိုးတို့မီးဘိုးတို့ဝန်ထမ်းကားတို့ဒါပေမဲ့ဒီနေရာမှာဘာတွေပါထပ်ပါလာမလဲဆိုရင်အာလူရဲ့ကုန်ကျန်းပစ္စည်းတွေပါလာမယ်ဆိုလိုချင်တာကအာလူဘိုးပါမယ်ပြီးတော့စီပါမယ်အချိုမုံပါမယ်အဆက်တွေပါကြောင့်ငရုတ်တိမုံပါမယ်ဒါမျိုးတွေပါလာမယ်အိတ်ခွန်ဘိုးတွေအစရှိသဖြင့်ဒါတွေအကုန်ပါလာမယ်အဲ့ဒါဒီ variable cost ပေါ့နော်ကိန်းရှင်ကုန်ကျစရိတ် fixed cost နဲ့ variable cost ကိုပေါင်းပြီးတော့ထွက်လာတဲ့အရေးအတွက်နဲ့စားလိုက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အာလူကြော်တစ်ထုပ်ရဲ့တန်ဖိုးကိုရပြီဒီနေရာမှာကျွန်တော်တို့ကအစဟာကိုပြန်ပြောမယ်ဆိုရင်စုစုပေါင်းကုန်ကျစရိတ်ကိုဒီစုစုပေါင်းအရေးအတွက်နဲ့စားဆိုတော့ကျွန်တော်တို့အာလူအစိမ့်တပိတ်တာကိုကြော်လိုက်တဲ့အခါတကယ်သုံးလို့ရတယ်ဈေးကွက်ထဲကိုပို့လို့ရတယ်အာလူကြော်ဘယ်နှထုပ်ထွက်လဲကျွန်တော်တို့ waste တွေရှိမယ်เนาะကြောနာတို့ကြေတာတို့ဒါတွေရှိနေတယ်အဲ့မှာကျွန်တော်တို့ကစံနှုန်းတစ်ခုသတ်မှတ်ရတော့တယ်ပြောချင်တာကတပိတ်တာကြော်တိုင်းဥပမာ10ထုပ်ထွက်လာပေါ့တခါတလေ9ထုပ်ထွက်မယ်တခါတလေ10ထုပ်ထွက်မယ်တခါတလေ9ထုပ်ထွက်မယ်အဲ့မှာကျွန်တော် average ပြန်ပြီးတော့စံနှုန်းပြန်သတ်မှတ်ရတယ်အဲ့လိုမျိုးလိုတိုးပိုရှော့တွေကိုကျွန်တော်တို့ကပြန်တွက်ပြီးတော့မှ final result အနေနဲ့ဒီဈေးတွေကျွန်တော်တို့ရဲ့အရင်ဆိုတာကိုကျွန်တော်တို့ကပြန်တွက်ရမယ်အဲ့တော့ဝယ်ပြီးရောက်တာနဲ့ထုတ်ပြီးရောက်တာနဲ့အဲ့ဒီနေရာမှာကွာတာကျွန်တော်တို့ဝယ်ပြီးရောက်တဲ့ကိစ္စတွေကကြတော့အဲ့လိုပြောင်းမနေဘူးပြောချင်တာကအင်ကြီးဒီတစ်ထည်ကိုကျွန်တော်ကဝယ်လိုက်တယ်ဆိုလို့ရှိရင်တစ်ထည်ကို1000နဲ့ဝယ်တယ်ဆို10ထည်ဝယ်ရင်ကျွန်တော်က3သိန်းအထည်တရားဝယ်လို့ရှိရင်10သိန်း size ပြင်ဒီကောင်ကကျွန်တော်တို့လုံးဝ fix ဘာမှချုပ်ထွေးတွက်စရာမလိုဘူးဒါပေမဲ့ကျွန်တော်ဒီအင်ကြီးကိုကိုယ်တိုင်ချုပ်မယ်ဆိုလို့ရှိရင်ပိတ်သားခုနပြောချုပ်တဲ့ဝန်ထမ်းစရိတ်အဆိုင်ဒီပေါ်မှာမူတည်ပြီးတော့ဈေးနှုန်းကအပြောင်းလဲဖြစ်တယ်အဲကြောင့် production သမားတွေကကြတော့ waste တွေလည်းထွက်တယ်အဲ့ဒီအတွက်ကြောင့်မလို့သူတို့ဒီအရင်ကိုတွက်တဲ့အခါပို့ပြီးတော့စနစ်တကျတည်တည်ချာချာတွက်ဖို့လိုတယ်လုပ်ငန်းတွေမှာတချို့သတိမထားမိတဲ့လူတွေက fixed cost ကိုထဲမတွက်ဖဲနဲ့ဒီအာလူရဲ့အရင်နဲ့အမြတ်နဲ့ဝန်ထမ်းနဲ့ဒီလောက်ကိုပဲတွက်ပြီးတော့ဈေးပွင့်ကြတာမျိုးကြီးလည်းရှိတယ်အဲ့တော့ရောင်းရင်နဲ့မြက်တလို့ရှုံးတလို့မမြက်တလို့တွေဖြစ်ကုန်တာမျိုးကြီးလည်းဖြစ်တယ်အဲ့တော့ဒါလေးကိုသတိထားဖို့လိုတယ်တချို့ကတော့ဒါသိပြီးသားပါအရင်အခြေခံကြတယ်ဒါပေမဲ့တချို့ကအဲ့ဒါကိုတော့မသိဘဲနဲ့မသိဘူးဆိုတာလည်းသတိမထားဘဲနဲ့တွက်တာမျိုးတွေမှားယွင်းတာမျိုးတွေဖြစ်တယ်လို့ပါဆိုတော့ဒီမိကုန်းတက်ကတော့ဒီလောက်ပါပဲခင်ဗျကျွန်တော်နောက်ဗီဒီယိုနဲ့ပြန်လာခဲ့ပါမယ်ဗျာ